နာမည်ကိုကျွန်တော်ဟိုစားပေါ့နေ့တန်တန်ကျွန်တော်ပြောမယ်နော်နော်နာမည်အစတော့ကျွန်တော်မပြောတော့ဘူးနော်နာမည်အစစကလုံးကျွန်တော်ပြောတော့ဘူးနေ့နယ်ကအင်္ဂါနာနဲ့စပါနော်မယ်ကိုကျွန်တော်ဟိုစားပေါ့နေ့တန်တန်ကျွန်တော်ပြောမယ်နော်နော်နာမည်အစတော့ကျွန်တော်မပြောတော့ဘူးနော်နာမည်အစစကလုံးကျွန်တော်ပြောတော့နေ့နယ်ကအင်္ဂါနာနဲ့စပါနော်အင်္ဂါနာနဲ့စရရရဘသူလို့ထင်ပါသလဲအင်္ဂါနာနဲ့စကိုဟဲဝေရရချစ်သူကဘသူလို့ထင်ပါသလဲခင်ဗျာအစီအစဉ်နဲ့ပတ်သက်ပြီးတော့တော်တော်စေတော့ကျွန်တော်ပြောချင်တာတော့တော်တော်စေတော့မရှိသေးပါဘူး။ခုနကတော့ဒါပိတ်သက်တရားလည်းဟိုပျော်ရွှင်ကြရတယ်ဆိုတဲ့အခါကျတော့သူတို့လည်းဒါပျော်ဝအောင်လို့ဒါကျွန်တော်ကလေဟိုအမှတ်တရလေးအနေနဲ့ကျွန်တော်ကပျော်လိုက်တဲ့သဘောပါပဲ။တော်တော်စေတော့အစီအစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်ကဟိုပြောချင်တာမျိုးတော့မရှိသေးပါဘူးဗျ။ဒါဘာပြောလဲကိုသားလည်းဆိုတော့ဒါပိတ်သက်ရပေါ်အားတက်ပေါ်တာလေ။ဒါကျွန်တော်ကပြောချင်တယ်ဆိုတော့ပုံမှန်လေးကိုပြောချင်တာဖြစ်လဲရတယ်။အဲ့လိုမျိုးပဲနဲ့ကိုရဲ့ချင်းရသာဘယ်လိုချပြရလဲဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးအခြေအရာလည်းကျွန်တော်သူတို့ဘာမှပြောထားတာမျိုးမရှိဘူး။ဆိုတော့ဟိုပုံသတိလေးဒီစားတော့မသိတော့ပါဘူး။အဲ့လိုတော့ကျွန်တော်ကျင်ပါတယ်ဟုတ်ကဲ့။ဟုတ်ဆုံးနေကြတော့လေအပြင်မှာဟိုဘယ်လိုဆက်ရရှိနေတာလို့ပြန်သွားရတယ်ပေါ့နော်။အဲ့လိုပြောတာ။သူနဲ့တော့ခင်ပါတယ်ဟိုဟိုဘယ်လိုပြောမလဲ။ခင်မင်မှုကလည်းဒါကျွန်တော်တို့ကကြာပြီလေ။ဖြစ်တည်ကြတဲ့တော့ကြာပါပြီ။ကျွန်တော်ထင်တယ်ဟိုကျွန်တော်တို့ဒီခင်လာတဲ့နှစ်ဆိုလို့ရှိရင်73နှစ်ဝင်ကျွန်တော်တို့ရှိမှထင်တယ်ခင်ဗျာ။ဒါမဲ့ကျွန်တော်လည်းဟိုပြောပြတာဆိုလို့ရှိရင်ဟိုအလုပ်ကိစ္စတွေတော့ပဲကျွန်တော်ပြောပြတာမျိုးရှိတယ်ပေါ့နော်။ရှိတယ်ဆိုတော့ကလည်းကျွန်တော်တို့ဟိုprogram ရှိတယ်နေမှာစုံတဲ့ခါမျိုးကျလို့ရှိရင်ကျွန်တော်တို့ဘုပြန်နဲ့ပတ်သက်ပြီးတော့တိုင်ပင်ဖြစ်တယ်။ဥပါလေးတွေလုပ်ချင်တာလည်းအဲ့ဒါလေးတွေကျွန်တော်တို့ဆွေးနွေးကြည့်တယ်ပေါ့နော်။ဒီဘုပြန်နဲ့ပတ်သက်ပြီးတော့ဟိုဇနမ်းမှာဒီဇဝန်ခန်းနေမှာဘယ်လိုပုံစံမျိုးလေးတွေအခုလုပ်ကြမလဲ။ဒီကတော့ပြေဆောင်ကြမလဲပေါ့ဒါလေးတွေကျွန်တော်တန်ဖိုးတန်ဖိုးရှိတယ်။ဒါပြီးတော့လေဟိုတစ်ခါတလေမှာဟိုသူနဲ့ကျွန်တော်နဲ့အဲ့လိုမျိုးခင်လဲခင်နေကြတဲ့အခါကျတော့ဒီစားကြတော့ကြတာမျိုးလည်းရှိပါတယ်။ဟုတ်ကဲ့။ကျွန်တော်ဒါပြေဆောင်ရတော့သူဒီနဲ့ပြန်လဲစားကြရတယ်။ဒါပေမဲ့သူပြန်ကြရတဲ့အခါစိတ်မဆိုးဘဲနဲ့ဒါဘယ်လိုမှမဖြစ်ဘူးချက်ကြရစိတ်ကတော့စိတ်ကတော့အရင်ကြည့်အောင်ဒါကတိုင်းနဲ့ဆိုင်နေဆိုပြေဆောင်ပြောကြတယ်သူပြန်စိတ်မဆိုးဘူးပေါ့လေ။အဲ့ဒါသူစိတ်နဲ့လည်းပြောတာရှိကြတယ်အဲသူကဟိုကျွန်တော်အမြင်ပေါ့နော်ကျွန်တော်အမြင်ကတော့သူကအေးပါတယ်အေးတယ်ဟိုဘယ်ပြောမလဲသဘောကောင်းတယ်လို့ပဲကျွန်တော်မြင်တယ်ဆိုတော့အခါကျတော့ဟိုနောက်တစ်ခုကလည်းဟိုပြစ်တတရားလည်းဘာပြောတစ်ခါတလေမှအဲ့လိုစချင်တာမျိုးစတာမျိုးလည်းရှိတာပေါ့နော်ဒီပုံမှာတော့ဟိုသူကလည်းဒါနားလည်ပြေးတယ်လို့လည်းနားလည်ပြေးတာလို့လည်းကျွန်တော်ထင်ပါတယ်ဒါတော့ကျွန်တော်ထင်တာပြောတာပါကျွန်တော်လည်းသိချာတော့ဟိုမသိပါဘူးဟုတ်ကဲ့ဟုတ်ကဲ့အခုနောက်တစ်ခုကပြောရတာဒီကလည်းမစားဘူးပြောရတာအဲဘယ်လိုလဲတော့အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တာမျိုးတော့မရှိသေးပါဘူး။တပတ်မေးကလေးကိုပါတပတ်မေးကလေးရှိရအခြေအနေတော့ဆောက်နေတော့ဘာမှမပြောသေးဘူး။အဲလိုရဲလို့လည်းမဟုတ်ပါဘူး။အဲလိုရဲလို့လည်းမဟုတ်ပါဘူး။ကျွန်တော်ကဘယ်လိုလဲအခြေအနေနဲ့ပတ်သက်ပြီးတော့ပြောချင်တာမျိုးတော့မရှိသေးဘူးပေါ့နော်။ကျွန်တော်ပြောပြချင်တာမျိုးရှိသေးတယ်ဆိုလို့ရှိရင်အခုလိုမျိုးပဲဟိုကိုရီးအမားတွေလားကိုညီကိုမောင်နှမတွေကိုကျွန်တော်ပြောပြပါမယ်။ဘယ်လိုလဲပြောချင်တာမျိုးတော့မရှိသေးပါဘူး။အခုနောက်တော့ဒါစင်မမားလည်းပြည့်တတိနဲ့ဟိုကျော်စရာဟိုမတရားလေးတစ်ခုပေါ့နော်။ဒီလိုမျိုးနဲ့ကျွန်တော်ပြောပြတာပါ။အဲလက်ဝဲယုံနာတွေကတော့စိုက်ပါလေ။စိုက်ပါ။ဒါပေမဲ့လေဟိုရောက်ကြလေးဖြစ်တဲ့အခါကျတော့အဲ့လိုတော့ထင်တာပေါ့နော်။ဟိုကျွန်တော်ကဟိုစိုက်တော့စိုက်တယ်ဒါပေမဲ့ဟိုအရင်ဆော့ဆော့လန်းကြီးဟိုစိုက်တာမျိုးတွေတော့မဟုတ်ဘူး။ဟိုလက်ဝဲလက်စာအနေနဲ့ဆိုလို့ရှိရင်တော့ကြောက်တည်တဲမှာဆိုလို့ရှိရင်ကျွန်တော်ကစိုက်ဝင်သဘောကျတယ်။အမိသာသဘောကျပါတယ်။စူပါစက်ကြ
ဲ့လိုမျိုးတော့မစုပြစ်ပါဘူးခင်ဗျာဟုတ်ကဲ့ကျွန်တော်ဘာမှအတ္တာများပါဘူးဘာမှအတ္တေပြီးတော့ကျွန်တော်ကဟိုကျွန်တော်တို့ဒီအမှုပြတာတော့ကျွန်တော်လည်းဒီနေ့ပဲသွားနေရဆိုတော့ကျွန်တော်ဟိုအလုပ်တော့ကလည်းအဆင်ပြေတယ်ဒါပြီးတော့ဟိုအကျန်းဟိုချောတုံးရတဲ့အမှုထားမျိုးပေါ့နော်ကားပေါ့အဲ့ဒါမျိုးကြီးတော့ကျွန်တော်ဝယ်ဖြစ်တယ်ဝယ်ဖြစ်တယ်ဆိုတော့ကလည်းဒါတော့လိုအပ်တယ်နော်ကျွန်တော်အလုပ်တော့ကလိုအပ်တယ်ခီးတွေပဲသွားနေရဆိုတော့ကျွန်တော်ပြီးတော့ဒီအဝတ်စားတွေထည့်ဖို့ပစ္စည်းတွေထည့်ဖို့ဆိုတာကလိုပြောင်းတယ်ဟုတ်ကဲ့ဒီလိုကြောင့်ဒါဟိုကားကိုလည်းကျွန်တော်ကတော့ဟိုဘယ်လိုပြောမလဲသဘောကျတယ်သဘောကျတော့ကားလည်းကျွန်တော်ကကျွန်တော်သဘောကျတဲ့ကားမျိုးကျွန်တော်တက်တဲ့ကားမျိုးဆိုလို့ရှိရင်ကျွန်တော်ဝယ်ပြပါတယ်ခင်ဗျာဟိုတစည်းတည်းဟိုဆိုလာချက်ပေါ့နော်ဟိုကျွန်တော်ကတော့ဟိုကားကိုဟိုတံမူးကြီးတယ်တံမူးနည်းတယ်ဆိုပြီးတော့အဲ့လိုမျိုးကျွန်တော်နေနေဟိုတတ်မှတ်ပြီးတော့မှရွေးချယ်ဝယ်ယူတာမျိုးတော့ရှိတော့ခင်ဗျာအဓိကကတော့ကိုယ်အလုပ်နဲ့လည်းအဆင်ပြေမယ်အဲကိုယ်ကလည်းတိတ်ဆောင်ပြဖြစ်တဲ့ပုံမှာတော့ဒါအရင်ကစားရတဲ့ထည့်ရမယ်ခါတည်းမှာကားပေါ်မှာဥစ္စာလဲပြတာမျိုးလည်းရှိတာအဲ့တော့ကြက်ကြက်ဝုန်းဝုန်းနဲ့ဖြစ်ဖို့လိုတယ်ဒါအဲ့ဒါလေးကိုပဲဟိုဦးစားပေးစဉ်းစားပြီးတော့မှပဲဟိုဝယ်ဖြစ်ပါလိမ့်မယ်ဟုတ်ကဲ့ကားကတော့ရှိပါလားခင်ဗျာကျွန်တော်ညီမလေးနဲ့အာတိတ်မကြခင်မှာကျွန်တော်ဇက်လန်တွေကုသမှုတော့ကျွန်တော်ဆင်းရဲနေပါတယ်ဟုတ်ကဲ့ဟုတ်ကူကောကိုကိုနဲ့အမှုတင်တာနဲ့ဆိုင်ရောကိုနဲ့ကတော့လည်းပေါ့ပါမင်းကဘာအားနေတဲ့အားတာအဲသူကတော့ဟာစူးစားတယ်စူးစားတော့တွေ့ရတယ်ဒါပေမဲ့ဟိုကားရိုက်တဲ့ဒီကားရိုက်မဲသေးတဲ့ပုံမှာတော့မဲသေးအဖြစ်ရောက်တော့သူအထူးရှင်မှာဟိုဒီပြောင်းနေတယ်ဒီတိုင်းရားနေရတာမျိုးရှိသေးတယ်ဒီပုံမှာတော့ကျွန်တော်ကတော့ဟိုကျွန်တော်အမြင်လေးတွေဆိုတော့တညာဖေးပြပါနေလို့ရှိပါတယ်။ဟိုအမှုပြရနေနဲ့လည်းကျွန်တော်ညီမလေးနဲ့လက်တွဲပြီးတော့မှဟိုကျွန်တော်တွဲရဖို့လည်းကျွန်တော်စဉ်းစားထားပါတယ်ခင်ဗျ။စိတ်နှံတော်ကဟိုအခုလေတာအောင်မြင်နေတဲ့ဟိုစိတ်ရွှေစင်တာဆိုင်ဖြစ်ပါတယ်။ဆိုတော့ဒီချက်အများကြီးလည်းပို့အောင်မြင်မယ်လို့လည်းကျွန်တော်မြင်နေတာကြုံကြည်ပါတယ်။ဒီချက်အများကြီးလည်းပို့ပြီးအောင်မြင်ပါစေလို့ကျွန်တော်ချီးတောင်းပေးချင်ပါတယ်ခင်ဗျာ။စနေနေ့ဆိုလို့ရှိရင်အခုမြန်မာနိုင်ငံမှာဆိုရင်ဆိုင်ခွဲပေါင်းများစွာဖြစ်ပါတယ်ဒီမှာလည်းဒါဆိုင်ခွဲဟိုဆိုင်အစ်စ်တွေနဲ့ထပ်ပြီးတော့ဖွင့်တယ်ဆိုတော့အခါကျတော့ဒီဆိုင်မှာလည်းလာပြီးတော့မှကက်ဆယ်ပါတွေနဲ့ဝယ်ယူအပ်ပေးလို့ရပါတယ်ဆိုတဲ့အကြောင်းလေးကိုပြောချင်ပါတယ်ဆိုင်ဒီကောင်ကနေ promotion နဲ့လည်းရှိနေကြတာအဲ promotion အနေနဲ့ကတော့အစိန်ကျန်တဲ့ရွှေပြူတွေတွေကိုအလဲဆိုလို့ရှိရင် 0% ပေါ့နော်ဒါပြုလုပ်ပေးထားပါတယ်ပြီးတော့စိန်တဲ့တွေကိုလည်းဟိုဒီဝယ်ယူတဲ့ customer တွေကတော့ 25% အနေနဲ့ဟိုဒါကြောင်းချပေးသွားမှာဖြစ်ပါလေ။ဟိုဒီလိုမျိုးဒီ promotion season တွေကတော့ဒါအုပ်ပွဲတော်ရက်နှစ်ရက်အတွင်းပေါ့နော်။ဟို September လ2ရက်၄ရက်3ရက်၄ရက်2ရက်အတွင်းလာဝယ်ကြတဲ့ customer တွေကိုဒါဟို season ပေးထားတဲ့ဒါ promotion ဟိုဘယ်လိုပြောမလဲ promotion ဟို season ပေါ့နော်။ပြီးတော့နောက်တစ်ခုကဟို၅ဖက်ကွန်အနေနဲ့လေအားဖြင့်ကွန်ပရိုမိုးရှင်းအနေနဲ့လည်းရွှေကလစ်တွေရွှေလက်စွပ်တွေပြီးရွေသားအံပေါင်းများစွာလည်းပါတယ်ပြီးနှစ်ထပ်ကွန်အနေနဲ့လည်းငွေကျပ်3,500ပေါ့3,500စုစည်းလို့လည်းကန်ဆန်းကန်ထူးပေးရမှာဖြစ်ပါတယ်ဒါတွေအားလုံးကဒီပွဲတော်ရက်နှစ်ရက်အတွင်းမှာဝယ်ယူအပ်ပေးကြတဲ့ကက်ဆမ်မာတွေတို့ဒါစိတ်နှံတော်ကနေပြီးတော့မှပရိုမိုးရှင်းစီစဉ်ပေးထားတာဖြစ်ပါတယ်မလူရဲလို့တော့မဟုတ်ဘူးလည်းစိတ်စင်သာရောအပ်ဖို့ရှိတယ်မလားခင်ဗျာမလူရဲလို့တော့မဟုတ်ဘူးလားစိတ်စင်သာရောအပ်ဖို့ရှိတယ်မလားအဲ့လိုလည်းမရှိပါဘူးစိတ်နှံတော်စိတ်ရွှေစင်နာဆိုင်ကတကယ်ကိုဒါစိတ်ထဲကြီးဆိုလို့ရှိရင်တကယ်ကိုအခြေသွေးကောင်းမွန်တဲ့ဒါဟိုစိတ်ထဲကြီးဖြစ်ပါတယ်ပြီးတော့ဟိုဒီဒီဇိုင်းလက်ရာတွေကလေတကယ်ကိုဒါကောင်းမွန်တဲ့ဒီဇိုင်းလက်ရာတွေဖြစ်တဲ့ပုံမှာစိတ်နှံတော်ကိုဟိုကတ်စတမာတွေနေနဲ့ပြည်သူတွေနေနဲ့ဒါပြီးတော့မှဝယ်ယူအားပေးကြပါလို့ကျွန်တော်အနေနဲ့ဟိုပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးတော့ပြည်သူများအားလုံးလည်းကိုစိနဘာကျမချမ်းသာကြပါစေလို့ဆုတောင်းပေးချင်ပါတယ်